လွတ်မြောက်ခြင်းမာနကလွတ်မြောက်ခြင်းတကယ်ကြောက်တာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့တတ်တာတွေလွတ်မြောက်မှသူဘယ်တော့မှမမြင်ခြင်းအဲ့လိုကျွန်တော်တို့ချင်းအောင်ခြင်းဘာလို့လဲဆိုတော့လွတ်မြောက်တဲ့သူတွေကိုမာနကကြောက်တယ်လွတ်မြောက်တဲ့သူတွေကသူတို့ကိုယ်တိုင်လွတ်မြောက်မကဘဲနဲ့တခြားလူတွေပြန်လွတ်မြောက်စေမှာဖြစ်ပါတယ်အဲ့ဒါကြောင့်မလို့မာနရဲ့လက်နက်တစ်ခုကဘာလဲဆိုတော့ addiction လို့ခေါ်တယ်ဆွဲကပ်ခြင်းဆိုတာလူတွေဒီနေ့မူရစေးဆွဲတယ်nicotine selain now yes so eh now the chu so asasa now chu wa di acho that sugar bo no the jar so the jar ro sa nyam mo ba di acho yan ma thong wa ma ni nyam no the chu wa le a lot ko loan chun so ya now the chu jar ro exercise bo no eating and all the gao now do fraction ni now zero cut da now lay man san ya swae ka mu the chu wa le relationship bo paung thin sa san yi ma swae ka da ko bo ma ma kaung ne du dia ko la ma lwin nai ne ya ဆိုတော့တချို့လမ်းခွဲရမယ်မန်တိတဲ့သူတွေရှိတယ်ဘဝမှာတမီးစားတွေဒါအဆင်မပြေဘူးမမီသောတဘိုးလည်းဖြစ်တယ်ကိုယ်အတွက်လုံးဝအဆင်မပြေဘူးဘာအသီးမှမသိဘူးဒါပေမဲ့အဲ့ဒါကိုလက်မလွတ်နိုင်တဲ့ဟာတွေဒီလိုဆွဲကတ်ခြင်းတွေအားလုံးကမာနရဲ့လက်နက်တစ်ခုဖြစ်ပါတယ်ဒီဟာတွေဆွဲကတ်ခံရင်ကျွန်တော်တို့ဘယ်ကန္နာတွေကျွန်တော်တို့ထိခိုက်ရတတ်တာရဲ့ဘယ်နဆိုးတွေကပါဝင်တယ်နောက်တော့ကျွန်တော်တို့ကဒီတတ်တာတွေမှာဒီဆွဲကတ်ခြင်းတွေဝင်လာလို့ဘယ်လိုမျိုးတကားများဖွင့်ပေးခဲ့ပြီးသလဲအားငယ်စရာမလို့ဖျားရှင်အကျဉ်းစီကလွတ်မြောက်ဖို့ဖြစ်ပါတယ်မလွတ်မြောက်နိုင်တဲ့ဆွဲကတ်ခြင်းမျိုးလောကမှာဘာမှမရှိပါဘူးဆိုတော့ကျွန်တော်တို့ဒီတကယ်လွတ်မြောက်ခြင်းနဲ့ဆိုကျွန်တော်တို့သင်တဲ့ဒီလွတ်မြောက်ခြင်းသင်ခန်းစာတွေရှိပါတယ်လူကိုယ်တိုင်းလာပြီးပါဝင်လို့လည်းရတယ်ဒါမှမဟုတ်အင်တာနက်ကနေလည်းသင်လို့ရတယ်ကျွန်တော်တို့စိုင်းလို့ရတယ်ကျွန်တော်တို့ရုံးဖုန်းကိုဆက်လို့ရတယ်3933535353ဖြစ်ပါတယ်သင်ကိုလွတ်မြောက်တဲ့လူအနေနဲ့ဖျားရှင်မြင်ခြင်းတာဖြစ်ပါတယ်ဒီနေ့တချို့ကျန်းစာတင်နေဆိုတဲ့နေရာမှာမြေမျိုးရှိတာပေါ့လူအုံနောက်အတွေးကောင်နေထွက်လာပြီးတော့တင်နေဟာပိတ်သိချင်းမပါတဲ့ဟာတွေဟိုဘယ်ဟာဟောရဲဒီဟာဟောရဲဆိုတာမျိုးတွေကကျွန်တော်တို့မလွတ်မြောက်စေပါဘူးတကယ်ထိရောက်တဲ့အရာကိုကျွန်တော်တို့လူချင်တာဖြစ်ပါတယ်နှုတ်ကပတ်တော်ကတန်လျက်တကာတစ်ထက်တယ်တကယ်လက်တွေ့ဆိုင်ဆိုတော့ဟိုဆရာကြီးတီတီဂျိတ်ပြောသလိုပေါ့ဒေါက်တာဘသူဘသူကတရားဟောတယ်။နောက်ဖျားเจ้าမှာ choir အဖွဲ့ကြီးဘယ်လောက်ကြီးဖို့လို့လဲ။ဟိုလူမှုရေးဘယ်လိုကောင်းဖို့လို့လဲ။နောက်ဖျားเจ้าမှာစီးပွားရေးလုပ်ငန်းလာတူတူတွဲလုံးမဲ့လူလာရှာတယ်ဆိုတဲ့ပုံစံမျိုးတွေအာဒီဘလောက်တောင်ခန်းရတယ်ဆိုတာဒါတွေတကယ်မလို့ပါဘူးလေဘာလိုအပ်တာလဲဆိုလို့ရှိရင်ကိုယ့်ရဲ့တသက်မှာကိုယ်မာနကတင်ထားတဲ့တဘိုးပေါ့ဒီဆွဲကတ်ခြင်းတဘိုးကိုချိုးပေးနိုင်မယ်အဲတန်ရှင်တော်ဝိညာဉ်တော်နဲ့ပြည်ဝိုင်းမီးနဲ့ဗက်ပတီဇန်ခံထားတဲ့တရားဟောစရာပဲလိုတယ်တဲ့သူ့တသက်မှာဆိုတော့ဒီဆွဲကတ်ခြင်းသာမရှိရင်ကျွန်တော်တသက်တွေဘလောက်တောင်တိုးတက်မလဲဘလောက်တောင်ပြောင်းလဲမလဲတန်ရှင်ခြင်းလွတ်မြောက်ခြင်းနဲ့ကျွန်တော်ဘလောက်တောင်အသက်ရှင်နိုင်မလဲလွတ်မြောက်ဖို့ရအတွက်ကျွန်တော်ကခေါ်ခြင်းခံရတာဖြစ်ပါတယ်တင်ဖြာရှင်ကောင်းကြီးပေးပါစေ